လက်တော့တစ်လုံးကိုဝယ်ပြီးတော့မသုံးမဲနဲ့တင်ထားရင်ပိုကောင်းမေလို့ထင်နေလားဟုတ်ပါတယ်ခင်ဗျာလက်တော့ဆိုတာပုံမှန်ဖွင့်ပြီးအသုံးပြုဖို့အတွက်ထုတ်လုပ်ထားတဲ့ electronic device ဖြစ်ပါတယ်အဲ့ဒီတော့လက်တော့တစ်လုံးကိုပေါ့နော်တစ်လမှာ2ကြိမ်လောက်တော့အနည်းဆုံးအသုံးပြုသင့်ပါတယ်တကယ်လို့အသုံးမပြုဘဲနဲ့သိမ်းဆည်းထားမယ်ဆိုရင် battery လေးကိုလည်း 50% နေပြီး 80% ကြားထဲမှာထားပြီးတော့မှသိမ်းဆည်းပေးပါနောက်တစ်ခါဆိုဆိုင်စများတဲ့နေရာမျိုးမှာတဲ့သိမ်းဆည်းတာတွေမလုပ်သင့်ဘူးနောက်တစ်ခါဒီလိုမျိုး keyboard protector တွေကိုအုပ်ပြီးတော့လည်းအသုံးပြုသင့်ပါတယ်သိမ်းဆည်းသင့်ပါတယ်လက်တော့တစ်လုံးကိုပေါ့နော်အသုံးမပြုမင်းနဲ့ကြာကြာသိမ်းထားမယ်ဆိုရင်ဘာလေးတွေပြတ်နိုင်တယ်ဆိုတော့ကျွန်တော်ဆက်ပြီးပြောပြပေးချင်ပါတယ်အရင်ဆုံးပျက်စီးနိုင်တာ battery ပါခင်ဗျာ battery ကို 100% တိထားပြီးတော့သိမ်းဆည်းတာမျိုးလည်းမလုပ်သင့်ပါဘူးကြာကြာသိမ်းထားရင်လည်း battery ကအားကုန်ပြီးတော့ 0% တိဖြစ်သွားရင်လည်း battery ကပျက်စီးသွားတတ်တာပေါ့နော်တကယ်တမ်းဆိုရင်လက်တော့ကိုအကြာကြီးသိမ်းဆည်းထားတာတက်ပေါ့နော်မကြာလေး2ရက်ချားတစ်ခါ3ရက်ချားတစ်ခါလောက်အမြဲတမ်းနေဖွင့်ပြီးအသုံးပြုပေးတာပိုကောင်းပါတယ်ခင်ဗျာတကယ်လို့သိမ်းဆည်းထားမယ်ဆိုရင်လည်း battery percentage တွေကို 50% နဲ့ 80% ကြားထဲမှာပဲထားပြီးတော့သိသိတင်ပါတယ်ခင်ဗျာနံပါတ်2အနေနဲ့ကတော့ screen ပျက်စီးတတ်ပါတယ် error ဖြစ်တတ်ပါတယ်ဘယ်လိုမျိုးတွေဖြစ်တတ်တယ်ဆိုရင် screen မှာမှုလေးတက်ပြီးအလင်းဆက်လေးတွေပေါ်တာ spot လေးတွေပေါ်တာတော့ပေါ့နော်အဲ့ဒီလိုမျိုး error တွေလည်းဖြစ်တတ်ပါသေးတယ်နံပါတ်3အနေနဲ့ကတော့ keyboard လေးတွေပျက်စီးတတ်ပါတယ်ဘာကြောင့်လဲဆိုတော့ဖုန်းထူထပ်တဲ့နေရာမှာကိုယ့်ရဲ့လက်တော့ကိုထားထားမယ်ဆိုရင် keyboard တွေကြားထဲကိုဖုန်းလေးတွေကဝင်သွားပြီးတော့ပေါ့နော်အဲ့ဒီကနေပြီးတော့ပျက်စီးတတ်တယ်နောက်တစ်ခါရေမွေးတွေပေါ့နော် air con ခန်းတို့ဒီလိုရေခိုးရေမွေးမိုးရဒီလိုမျိုးချိန်မျိုးတွေမှာဆိုရင်လည်းရေမွေးလေးတွေဝင်ပြီးတော့ keyboard ကပျက်စီးတတ်တယ်အဲ့ဒီအတွက်ကြောင့်ကိုကသိမ်းဆည်းမယ်ဆိုရင်ဆိုတိုင်းမှုမရှိတဲ့နေရာ6သွေးတဲ့နေရာမျိုးလေးမှာစနစ်တကျထုတ်ပိုးပြီးတော့သိမ်းဆည်းဖို့လည်းလိုတယ်အဲ့လိုသိမ်းဆည်းတဲ့နေရာမှာလည်းတကယ်မသုံးတော့ဘူးဆိုရင်လည်း battery လေးကိုဖြုတ်ပြီးကျွန်တော်တို့ချီတဲ့အသားပစိုးလေးနဲ့ပေါ့နော်ကျွန်တော်တို့ပက်ခောက်ပြီးတော့လက်တော့ကိုဒေချာလေးဂရုတစိုက်လေးတင်စီထားတင်ပါတယ်နံပါတ်4အချက်အနေနဲ့ပေါ့နော်ဆိုထိုင်းစများတဲ့အတွက်ကြောင့်မာတာဘုတ်တွေပြတ်တတ်ကြပါတယ်အထူးသဖြင့်ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာအခုလိုမျိုးမိုးရာသီဆိုထိုင်းစများတဲ့ကာလမှာဆိုရင်ကျွန်တော်တို့မှုတွေတက်တာတွေ corrosion ပေါ့နော်တန်ကြီးတက်တာတွေဖြစ်တဲ့ဒါကိုမြဲကြုံတွေ့နေတဲ့အတွက်ကြောင့်ဒါလေးကိုလည်းဂရုစိုက်ရပါမယ်ခင်ဗျာနံပါတ်5အချက်အနေနဲ့ကတော့ SSD နဲ့ hard disk တွေကတော့ပျက်စီးမှုပေါ်မှာတော့အားနေပါတယ်တိတ်မရှိပါဘူး SSD ဆိုရင်ဘယ်လောက်ပဲသိမ်းတာအကြာသိမ်းခံတဲ့ပစ္စည်းဖြစ်တဲ့ကြောင့်ပြတ်ဖို့တော့အားနေပါတယ် hard disk ကတော့နည်းနည်းတော့ queue size ပါမယ် hard disk ကတော့ကြာလေးသိမ်းထားမယ်ဆိုရင် motor ဘိုင်းမှာနည်းနည်း error လေးဖြစ်လာနိုင်ပါတယ်ခင်ဗျာနောက်ဆုံးပိတ်အနေနဲ့ပေါ့နော်လက်တော့ကိုဘယ်လိုသိမ်းစီးရမလဲဆိုတော့ကျွန်တော်ထပ်ဆောင်းပြီးတော့နောက်တစ်ခါထပ်ပြောပေးခြင်းပါတယ်အေးပြီးတော့6တွေ့တဲ့နေရာမျိုးတွေမှာတေချာလေးစနစ်တကျသိမ်းထားနေပါတယ်ဘယ်လိုမျိုးလေးသိမ်းထားတယ်လဲဆိုရင်ကျွန်တော်တို့အသုံးမပြုတော့ဘူးဆိုရင်ကျွန်တော်တို့ battery လေးကိုဖြုတ်အဝတ်လေးနဲ့ပေါ့နော်ပစိုးလေးတခြားပတ်ပြီးတော့ကျွန်တော်တို့လက်တော့အိတ်ထဲကိုတခြားထည့်ပြီးတော့ခုနောက်အေးပြီးတော့6တွေ့တဲ့နေရာမျိုးလေးမှာပေါ့နော်တခြားလေးစနစ်တကျသိမ်းထားတဲ့နဲ့လက်တော့ဆိုတာကတော့ကျွန်တော်တို့ဝယ်ပြီးသိမ်းထားမယ်အရာမဟုတ်တဲ့အတွက်ကြောင့်မကြာလေးတော့ခဏပေါ့နော်ထုတ်ပြီးတော့အသုံးပြုတင်ပါတယ်ခင်ဗျာတကယ်လို့သိမ်းထားမယ်ဆိုရင်လည်းဘက်ထရီလေးကို 50% နဲ့ 80% ကြားလေးမှာထားပြီးတော့ပဲသိမ်းဆည်းတင်ပါတယ်ခင်ဗျာအဲ့ဒီတော့နောက်ဆုံးပိတ်အချင်းချုပ်အနေနဲ့ပြောရမယ်ဆိုရင်လက်တော့တစ်လုံးကိုဝယ်ပြီးသိမ်းထားတာထက်မကြာထုတ်ပြီးသုံးတာကလက်တော့ရဲ့တက်တန်းကိုလည်းပို့ပြီးတော့ကြာခံပါတယ်ခင်ဗျာ